ူများစီကမေတ္တာလိုခြင်းရင်ကိုကနှွေးထွေးပေးဖို့မမေ့ပါနဲ့။သူများစီကဂရုဆိုင်မှုလိုခြင်းရင်ကိုလည်းကျင်နာဖို့မမေ့ပါနဲ့။သူများစီကထိုသားတဲ့စကားတွေကြားခြင်းရင်ကိုလည်းချိုချိုတတပြောဖို့ကိုမမေ့ပါနဲ့။သူများစီကနှုတ်ဆက်တာကိုလိုခြင်းရင်ကိုလည်းပြုံးပြဖို့မမေ့ပါနဲ့။သူများစီကအကူအညီကိုလိုခြင်းရင်ကိုကကျေးဇူးမမေ့ပါနဲ့။မမေ့ပါနဲ့။အရာရာတိုင်းကအသွါပြန်ရှိပါတယ်။သူများစီကလိုခြင်းရင်ကိုကလည်းပေးဖို့မမေ့ပါနဲ့။ ကိုကမပေးခြင်းမဲနဲ့သူများစီကမမျောလင်ပါနဲ့တူးကမေတ္တာတူးကစေတနာပါမေတ္တာကရံပြန်ဟပ်ပါတယ်ပဝင်းချင်းဆိုတာကောင်းလဲပြောတယ်မကောင်းလဲပြောတယ်ရရင်လဲပြောတယ်ငိုရင်လဲပြောတယ်ပွင့်လင်းလဲပြောတယ်ဟန်ဆောင်လဲပြောတယ်တည်ရင်လဲပြောတယ်ကြုံရင်လဲပြောတယ်ဖော်ရည်လဲပြောတယ်မာနေလဲပြောတယ်အဲ့လိုအပြောမလွတ်တဲ့ပဝင်းချင်းမနေရင်ဘလို့နေနေအပြောခံရမှာပါပဲ။ အတိကကိုစိတ်ကတန်နေဖို့နဲ့ကိုလိပ်ပြကိုလုံးမှုပဲလို့တယ်။အကောင်ပြောလို့လည်းဝမ်းမတာနဲ့တချို့ကအရှိမသာအကောင်ပြောတာနောက်ွယ်မှာမဲ့ကျင်မဲ့နေပါလေ။အစိုးပြောလို့လည်းဝမ်းနဲ့မနေပါနဲ့။တချို့ကအမုန်းခံပြီးတော့ဆုံးမတာလည်းဖြစ်တင်ဖြစ်နေမှာပါ။အကောင်ဆုံးကပဝင်းတင်ကိုမှတ်တချက်လို့သဘောထားလိုက်ပါ။ "तू မသိလို့ပြောတာပဲပြောပါစေ။ကိုမမဟုတ်တာဆိုပြီးတော့သဘောထားလိုက်ပါ။ तू မနာလို့လို့ပြောတာပဲ။ तू မှအလုံးမှမရှိတာ ြောပါစေလေးဆိုပြီးတော့တနာစရာတရားတစ်ခေါက်လို့သဘောထားလိုက်ပါမချစ်ပေမဲ့အပြစ်မမြင်တဲ့စိတ်နဲ့ကြည့်ရင်ပဝင်းကျင်ဆိုတာတနာစရာလူတွေအများသားပါလားလို့တွေးမြင်လာရမှာပါဒါကြောင့်ပဝင်းကျင်ဆိုတာကိုကိုကိုပြန်ကြည့်ဖို့မေ့နေတဲ့သူတွေနေတဲ့အရက်ပဲဖြစ်ပါတယ်